င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစောထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဧပြီလ29ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့ညောင်ရွှေမြို့မှခမာကြီးကချင်ပြည်နယ်ကိုနန်းကြီးရွာမှလင်းလင်းမြန်ရန်ကုန်မှပက်ထရစ်ရှာနေနေဤကတခရိုင်ကောလင်းမြို့ဝါစီကုန်းရွာမှလှလထွေးခေါ်စံညွန့်ထွေးလိုပဲဖြစ်ပါတယ်ဒီကနေ့ဧပြီလ29ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များနားဆင်အားပေးနေသူများအလုံးပေါ်ဖျားတခင်ကောင်းကြီးများစတဲ့တဘို့တို့၍ခံစားရပါသည်ကြောင်းအချက်တမတရားမြန်မာပိုင်းစီတီမှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်တည်တန်ရှင်ဆိုဖီယာလှမြတ်မိုးတည်ဆူထားတဲ့တီနေမြစ်တာဆိုတဲ့ဓမ္မသင်္ချင်ကိုတင်ဆက်ပေးလိုက်ပါတယ်မနွာရီတောင်စီချေလန်းနေလောင်ကြီးကလူတွေကြားတယ်ဒန်ယာရီနန်းချင်ပစိသူခီးစပ်在追你，你把马静静的泪滴，看住的路对一团，但都马公若是的送你带，路对狗却开离别，的送却开。
ညချင်းဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညချင်းဤအတွက်တိုက်ပွဲဝင်ရွေလွဲ့သွားခဲ့ကြသောအာဇာနည်သူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည် ကျေးဇူးတင်ကြပါသည်အမြတ်ပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရဲရင်သောနှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယုံရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲက ကျူပန်ခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စေတော်မူပါစေချုံပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်းတဲမှာကျင်လေရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများ အတိမြင်အမောင်းဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစား၏ကိုမလိုလားသောနှက်ဆူ၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာမြမတည်မြဲချောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီအနှီးမဖြစ်စေဘဲ တနေ့တော့အချိန်တိုင်းအောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်စေချိုးခြင်းခံယူခဲ့ကြသောကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ် အာသနီသူရဲ့ကောင်းများနဲ့ပြန်လည်ဆုံစည်းနိုင်ကြပြီးခုံပြူချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှုဤနေမင်းဖြစ်တော်ကိုရောရှင်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင် အားလုံးပဲမင်္ဂလာပါဒီကနေ့ဧပြီလ26ရက်နေ့တနင်္လာနေ့မှာဇာနာကြာရမယ့်ဧဝံဂေလိကျမ်းစာတော်များကတော့ရှင်ယောဟန်ဧဝံဂေလိကျမ်းအခန်းကြီး14အခန်းငယ်23မှ26အထိပဲဖြစ်ပါတယ်ဒီကနေ့ဧဝံဂေလိကျမ်းစာတော်များထဲမှာသခင်ခရစ်တော်ကငါ၏ပညာတော်များကိုခံယူ၍စောင့်ထိန်တော်သူသည်ငါ့ကိုချစ်၏ငါ့ကိုချစ်တော်သူကိုလည်းငါခမည်းတော်သည်ချစ်တော်မူလိမ့်မည် လူဘဝဆိုတာချစ်ချင်းမြတ်တာနဲ့စတင်လာခဲ့ရတဲ့ဘဝပါပဲချစ်ချင်းမြတ်တာမခံစားရတဲ့သူဟာတနာစရာသိတ်ကောင်းပါတယ်ချစ်ရင်နာခံမှုရှိတယ်တဲ့ကျွန်တော်တို့နှလုံးသားထဲမှာအမှန်တကယ်ပဲဘုရားသခင်ကိုချစ်မြတ်လို့တယ်ဆိုရင်ဘုရားသခင်ကမလုံးနဲ့ဆိုပြီးတားမြစ်ထားတဲ့ပညာချက်တွေကိုလည်းကျွန်တော်တို့တကယ်မလုံးပါဘူးဒါပေမဲ့ဘာဖြစ်လဲလူဟာအားနဲ့တတ်တဲ့တတော်ကြာဆုံးတတ်တဲ့တတော်အပြ
်တော်တွေကိုမဒီကြုံကြုံပြုတ်ပြီးတော့မှစော်ကားမိကြတယ်အပြစ်တွေလောက်ခဲ့မိကြတယ်အဲ့တော့လောကကြီးမှာကျွန်တော်တို့လွယ်ကူစွာနဲ့ခံစားရတဲ့ချစ်ချင်းမြတ်တာတွေကအမှန်တကယ်မစစ်မှန်ပါဘူးရည်ချီလည်းမခံပါဘူးအတုအယောင်တွေပါပဲကျွန်တော်တို့စစ်မှန်တဲ့ချစ်ချင်းမြတ်တာကိုခံစားခြင်းနဲ့ဆိုရင်ဘဝမှာပေးဆပ်ရမယ့်အရာတွေရှိတယ်ဆွံ့လို့ရမယ့်အရာတွေရှိတယ်
လိုင်းနာရမယ့်အရာတွေရှိတယ်။သစ္စာစောင့်သိရမယ့်အရာတွေရှိတယ်။ဒီအရာတွေနဲ့ကအားဖြစ်တာကျွန်တော်တို့စိတ်မှန်တဲ့ချစ်ချစ်မေတ္တာကိုတကယ်ခံစားရမှာပဲဖြစ်တယ်။ဥပမာမင်းကလေးဖြစ်တဲ့သူကသူ့ရဲ့ရည်စားကောင်းလေးကိုပြောတယ်။နင်ငါ့ကိုတကယ်ချစ်ပြီးယူခြင်းနဲ့ဆိုရင်အရမတော့ရတော့ဘူး။စိတ်လေးလည်းလုံးဝမတော့ရအောင်ကိုယ်ရလည်းလုံးဝမစားရဘူးဆိုပြီးတောင်းဆိုလာရင်ဒီယောက်ျားလေးဖြစ်တဲ့သူကလည်းသူဒီအရာတွေနဲ့သူသိချရတဲ့မင်းကလေးကိုရွေးချယ်ရတော့မှဖြစ်တယ်။ဟောတကယ်ချစ်ပြီးဆိုရင်တကယ်ပဲဂတိပေးပြီးတော့လိုင်းလာနိုင်ရမှာပဲဖြစ်တယ်။ဟောတကယ်ချစ်ရင်ဂတိတည်ရတယ်။ကျွန်တော်တို့လူသားတွေဟာဒီလောကကြီးမှာဂတိသစ္စာတွေနဲ့အသက်ရှင်နေကြရတာပဲဖြစ်တယ်။ဟောကာလေကျွန်တော်တို့သစ္စာဖောက်ပြတဲ့အချိန်မှာချစ်ရမရောက်တာနဲ့အတူတူပါပဲ။နေစံပွားတတ်တယ်မှာကျွန်တော်တို့ဘုရားသခင်ပေါ်သစ္စာရှိကြီးရှင်းနိုင်ဖို့ဆိုတာသူ့ရဲ့ပြညတ်တော်တွေကိုတတဝေမတိန်လိုက်နာလိုက်လျှောက်ကြရမှာပဲဖြစ်တယ်။တန်ရှင်းစင်ကြယ်ခြင်း holiness တန်ရှင်းစင်ကြယ်ခြင်းကိုကျွန်တော်တို့နေခြင်းညာခြင်းနဲ့လော်လေကူကူနဲ့တော့မရရှိနိုင်ပါဘူး။ဒါဟာဒီအမတဟာမစိတ်ရှိခြင်းနဲ့ဇွဲရှိခြင်းနဲ့ကြင်ကြံရမယ့်ပါမီတစ်ခုပဲဖြစ်တယ်။ဒါမဲ့ဘုရားသခင်ကကျွန်တော်တို့ကိုတန်ရှင်းစင်ကြယ်ဖို့အတွက်နေ့စဉ်နဲ့များဖိတ်ခေါ်ရတယ်။တန်ရှင်းစင်ကြယ်တဲ့ဘဝခရိယံဘဝတက်တာကိုအသက်ရှင်ဖို့ဘုရားသခင်ကအမြဲတမ်းကျွန်တော်တို့ကိုလိုလားတယ်ဖိတ်ခေါ်နေတယ်။ဒီလောကကြီးမှာနောက်ဆုံးပတ်နေရပါဖြစ်မလဲလို့မင်းဘဝကိုတန်ရှင်းစင်ကြယ်စွာနဲ့အသက်ရှင်နိုင်ဖို့ပဲဖြစ်တယ်ဒီမှာမိတ်ဆွေညီကိုမမတို့လက်တွေ့ဘာသာပေါင်းစုံကွန်ရက်မတူ꿰ပြခြင်းများကိုဝမ်းမြောက်စွာချူဆိုရင်ကျွန်တော်တို့ရဲ့ဘုံတူညီသောလူသားဖြစ်ခြင်းကိုဘယ်လိုရှာဖွေနိုင်ကြမလဲကောင်းစဉ်ဖြင့်ကျွန်တော်တို့တွေလေ့လာနေကြတာဖြစ်ပါတယ်ကျွန်တော်တို့အားလုံးမဟုတ်ရင်တော့အများစုကအချိန်မဟုတ်အချိန်ချင်းမှာစန္ဒရှိရတဲ့လက်တွေ့ဖြစ်လာမှာမဟုတ်ဆိုတဲ့ရှေးအဆိုနဲ့ကြုံတွေ့လာမှာဖြစ်ပါတယ်ဘာသာတရားယုံကြည်ရများကွန်ရက်ကလည်းစန္ဒရှိုံနဲ့လက်တွေ့ဖြစ်လာမှာမဟုတ်ပါဘူး။တကယ်လက်တွေ့ဖြစ်လာအောင်ဆုံးဖြတ်ရမှာဖြစ်တယ်။လှုပ်ရှားရမှာဖြစ်ပါတယ်။တခြားယုံကြည်ရတွေတစ်ခုတိုင်းလိုပဲဘာသာတရားယုံကြည်ရများကွန်ရက်ယုံကြည်ခြင်းကဆရာထက်သန်မှုလိုပါတယ်။လက်ခံမှုခက်ခဲတဲ့အမှန်တရားကတန်ရှင်းမြင့်မြတ်ရာကိုကျွန်တော်တို့တွေရဲ့ယုံကြည်ရာအချက်တွေနဲ့ကြီးညာဟောပြောလို့မရနိုင်ဘူးညင်းတယ်လို့လည်းမရနိုင်ဘူးဖြစ်ပါတယ်တန်ရှင်းမြင့်မြတ်ရာကိုကျွန်တော်တို့လှုပ်ဆောင်တဲ့အရာတွေနဲ့ပဲဟောပြောခြင်းသို့မဟုတ်ညင်းပယ်ခြင်းပြုလုပ်နိုင်တာဖြစ်ပါတယ်အဲ့တော့ဘာသာပေါင်းစုံကိုယ့်ရဲ့လှုပ်ရှားမှုကိုစိတ်ဝင်စားပြီးတော့ပါဝင်ဖို့ဖိတ်ခေါ်ခြင်းခံရတယ်လို့ခံစားရတဲ့လူတစ်ယောက်အတွက်အလုံးလေးနဲ့ပြီးတော့အဖြေမရှင်းသေးတဲ့မိကွန်တစ်ခုရှိနေပါတယ်။ဘာသာပေါင်းစုံကွန်ရက်လှူရှားမှုမှာပါဝင်ဖို့အားဘာတွေဆွန့်လွတ်လိုက်ရမလဲ။နှစ်ထောင်ပေါင်းများစွာကျွန်တော်တို့ခံယူခဲ့ကြတဲ့စံတစ်ခုကျွန်တော်တို့ကိုတောင်းဆိုခဲ့တာယနေ့အထိဆက်လက်ပြီးတော့တောင်းဆိုနေစေဖြစ်တာကအကယ်၍ကျွန်တော်တို့ကဘာသာတရားတစ်ခုကိုယုံကြည်လိုက်ခြင်းနေခဲ့ရာကနေနောက်ဘာသာတရားတစ်ခုကိုလိုက်ခြင်းဖို့ဆိုရင်ဒီဘာသာတရားအစ်စ်ရဲ့ယုံကြည်ရာတွေကိုလက်ခံနိုင်ဖို့ပထမလိုက်ချင်းကြီးတဲ့ဘာသာတရားရဲ့ယုံကြည်ရာတွေကိုဆွလွတ်လိုက်ရမယ်ဆိုပြီးတော့ဖြစ်ပါတယ်။ဘာသာတရားပေါင်းစုံကိုယ့်ရဲ့မှာအဲ့လိုစံမရှိပါဘူး။ဘာသာတရားပေါင်းစုံကိုယ့်ရဲ့မှာပါဝင်သူတူဦးအနေနဲ့ဘုရားတရားတန်ရှင်းမြင့်မြတ်ရာနဲ့ပတ်သက်ပြီးတော့ဆွလွတ်ရမယ်တခုတည်းသောအရာကတင်ကမှန်ပြီးတော့တင်တဲ့သဘောထားမတူတဲ့သူကမှားတယ်ဆိုတဲ့ယုံကြည်ချက်ကိုလည်းဆွတ်လွတ်ရမှာဖြစ်တယ်။ငါဘာသာတရားကပဲအမှန်ဖြစ်တယ်။မင်းတို့တွေကငရဲကိုတွားကြမဲ့သူတွေဖြစ်တယ်ဆိုတာအတွက်ဘာသာပေါင်းစုံကွန်ရက်မှာနေရာမရှိဘူးဖြစ်ပါတယ်။ဂျူးဘာသာဝင်ခရစ်ယာန်မွတ်စလင်ဘာဟာယီဟိန္ဒူဗုဒ္ဓလူသားဗရာဏဝါရရှိသူတရားရှိခြင်းမယုံကြည်သူဖြစ်စေတန်ရှင်းမြင့်မြတ်ရာစီသူလမ်းကတလမ်းလေးသာရှိတယ်ဆိုတဲ့ယုံကြည်နေမှုကိုမဆွတ်လွတ်နိုင်သူဟာဘာသာပေါင်းစုံကိုယ့်ရဲ့မှာသူ့အတွက်ပျော်စရာနေရာ၊ကြည်နက်စရာနေရာရနိုင်မှာမဟုတ်ပါဘူး။ကျွန်တော်တို့အများစုအတွက်အစာပိုင်းမှာဒီအချက်ကိုဟောပြောရတာချက်တကယ်လက်တွေ့ကြည့်ရမှာအရန်ကိုခတ်တာကိုကြုံကြရမှာဖြစ်ပါတယ်။
ငါဘာသာတရားအမှန်ဆိုတဲ့ဆန်ကကျွန်တော်ရဲ့ DNA တွေထဲမှာမဟုတ်ရင်တော့မှကျွန်တော်ရဲ့ဖုံတန်းအစဉ်လာတွေထဲမှာကလေးရွယ်တင် जा ခဲ့ရတာတွေထဲမှာထိုးထွင်းပြီးရှိနေတာဖြစ်ပါတယ်အချို့အတွက်ကအနည်းဆုံးအစာပိုင်းမှာသူတို့တွေမတူကွဲပြားတဲ့ဘာသာတရားလမ်းတွေကိုလေးစားမယ်ဆိုပြီးတော့စိတ်ပိုင်းဖြစ်တယ်အဲ့ဒီနောက်မတူကွဲပြားတဲ့ဘာသာတရားတွေကိုလေးစားနိုင်ဖို့လေ့ကျင့်မယ်အဲ့ဒီလောက်ကြည့်ပဲသွားနိုင်ကြမှာဖြစ်တယ်သို့တော်လေကိုကအတတ်နိုင်ဆုံးကြိုးစားနေရင်းနေတောင်မှကိုယ့်ရဲ့ဘာသာတရားလမ်းကအလုံးထဲမှာအမှန်ဆုံးဖြစ်တယ်ပထမဖြစ်တယ်ဆိုရယ်ယုံကြည်ချက်ကိုဆက်လက်ပြီးတော့ဆွဲကင်ထားကြမှာဖြစ်တယ်ဒီအရာကကျွန်တော်တို့ရဲ့ခီးကိုအဆုံးသတ်ဖို့ကောင်းတဲ့နေရာမဟုတ်ပေမဲ့ခီးကိုအစပြုဖို့တော့အကောင်းဆုံးနေရာဖြစ်ပါတယ်အမှန်တရားကငါဘာသာတရားကအမှန်ဆုံးဖြစ်တယ်ဆိုရယ်ယုံကြည်ချက်ကိုကိုယ့်ရဲ့အနောက်မှာလုံးဝထားပြနိုင်ခဲ့ရင်ဘာသာတရားပေါင်းစုံကိုယ့်ရဲ့လှုပ်ရှားမှုမှာပိုးပြောလာမယ်ပိုပြီးတော့ကျင်းနေစရာဖြစ်မှာဖြစ်ပါတယ်အဲ့ဒီအနေထားကိုရောက်ဖို့အချိန်ယူရမယ်ဆိုရင်လည်းအချိန်ယူဖို့အစဉ်သင့်ဖြစ်ရမယ်စန္ဒရှိရမှာဖြစ်တယ်မိမိရဲ့စိတ်နဲ့နှလုံးသားထဲမှာကိုယ့်ဘာသာတရားကအမှန်ဖြစ်တယ်ဆိုတဲ့ယုံကြည်ချက်အကျဉ်းကျန်လေးတွေကိုတတိထားမိတဲ့စိတ်စန္ဒရှိပြီးတော့လုံးဝပပျောက်သွားအောင်လုပ်ဖို့လိုအပ်တာကိုသိမြင်မယ်ဆိုရင်ဘာသာတရားပေါင်းစုံကိုယ့်ရဲ့ကကိုယ့်အတွက်စိတ်ကျေနပ်မှုပေးတဲ့ဘာသာတရားလမ်းစဉ်ဖြစ်လာနိုင်မှာဖြစ်ပါတယ်။ဘာသာတရားပေါင်းစုံကိုယ့်ရဲ့မှာပါဝင်ဖို့ကျွန်တော်တို့လုပ်ဖို့လိုတာကဘုရားအကြောင်းတန်ရှင်းမြင့်မြတ်ရာအကြောင်းပါ။မှန်ကန်တဲ့ယုံကြည်ရာချက်တစ်ခုတည်းသာလျှင်ရှိတယ်တစ်ခုတည်းသာလျှင်ရှိနိုင်တယ်ဆိုတဲ့စံကိုအမိုက်ပုံတွေကိုတေချာပစ်ထည့်ခဲ့ဖို့ဖြစ်။ကျွန်တော်တို့ရဲ့အတုအချို့အတိအမြင်ကိုကျင်းပစ်ဖို့မဟုတ်ခဲ့ကျဲလာစီဖို့လိုအပ်တယ်ဒီစုံတယောက်ရဲ့ဘာသာရေးယုံကြည်ရာတွေကမိမိရဲ့ဘာသာရေးယုံကြည်ရာတွေနဲ့မတူတာကြောင့်ထိုသူကိုကြောက်ရွံ့နေခြင်းကနေဘာသာတရားပေါင်းစုံကိုယ့်ရဲ့ကကြော်လွားနိုင်စီုံမျှမကတခြားလူရဲ့မိမိနဲ့မတူတဲ့ယုံကြည်ရာတွေကိုပြီးခံနေခြင်းအဆင့်ကနေကြော်လွန်စေပါလေတယောက်နဲ့တယောက်ရဲ့ဘာသာတရားလမ်းစဉ်တွေကိုဒီအတိုင်းပြီးခံရုံလေးမဟုတ်ပဲယုံတည်လေးစားခြင်းရှိဖို့လိုအပ်တာဖြစ်ပါလေဘာသာတရားပေါင်းစုံကိုယ့်ရဲ့မှာပါဝင်ဖို့ဂရီပေးထားပြီးပြီဆိုရင်တခြားဘာသာယုံကြည်ရာတွေကကို့အတွက်အရန်ကြီးကိုမတူဖြစ်နေတဲ့ဆိုရင်လေယိုတီလေးစားခြင်းပြုဖို့ဂရီပေးထားပြီးတဲ့အလုပ်ဖြစ်ပါတယ်ဓမ္မမိတ်ဆွေကြီးကိုမောင်မတယောက်စီတိုင်းကိုဤချမ်းသာခြင်းစိတ်ဤငြိမ်းချမ်းခြင်းအစဉ်ရှိကြပါစေအေးကတားလက်ကမာရီယာနေကျင်းပါရခြင်းတမိုင်းချောင်းရှိသည့်ဟူဆိုခြင်းတည်းမိလာတရနေဟာကဘာလက်ကမာမြာနေဖြစ်သမထာဖြစ်ပါတယ်ကဘာတဘမှာရှိတဲ့ကန္နာအတီတီမှာလုံငန်းအတီတီမှာလှုပ်ဆောင်နေကြတဲ့အဖိုးမပြတ်နိုင်တဲ့လူလုံသားတန်ဖိုးကိုဖော်ထုတ်ခြင်းပါတယ်နေလည်းဖြစ်ပါတယ်ဒီနေ့ကျင်းပါရခြင်းရဲ့တမိုင်းချောင်းကတော့အမေရိကန်ပြည်ထောင်စုမှာအခြေခံလာခြင်းဖြစ်ကြောင်း1886ခုနှစ်ဝန်းကျင်မှာအမေရိကန်ပြည်အောင်စစ်မှာအလို့သမားအခွင့်အရေးနဲ့ဆက်လင်းပြီးဆန္ဒပြခဲ့ကြကြောင်းမပိုင်မှာဘာသာရေးအမြင့်သားတော်လည်းရှိအောင်ပုံရိပ်မကြီးပီအူးစ်ဒက်ဂရော့က1955ခုနှစ်မှာအလို့သမားစစ်ယူဇက်မီအဖြစ်သတ်မှတ်ပြီးလက်စစ်အမတ်ရကျင်းပလာစီခဲ့ခြင်းဖြစ်ကြောင်းလက်သမားဖြစ်တဲ့စစ်ယူဇက်ရဲ့အသက်မွေးဝမ်းကြောင်းခြင်းဟာအလို့ဂုံကိုပေါ်ဆောင်ကြောင်းအလို့ဟာဂုံရှိကြောင်းအလို့ကျိုးစားလုပ်ကင်ခြင်းဟာရတ်ကီရဲ့ဖန်ဆင်းခြင်းမှာပါဝင်ခြင်းဖြစ်တယ်လို့ယုံကြည်လက်ခံထားကြတာဖြစ်ပါတယ်လို့ဆိုထားခြင်းကိုရှင်းလင်းပွဲတည်းအရာပြရှိရပါတယ်ဒီမှာနိုင်ငံလုံးဆိုင်ရာတမချန်းစာရုံမှာတမချန်းစာတင်နန်းပေးခြင်းတည်းဒီမှာနိုင်ငံလုံးဆိုင်ရာတမချန်းစာရုံမှာတာဝန်ခံဘုလိုကြီး Reverend Father George နဲ့ Brother Isaac SFH တို့မှဦးဆောင်ပြီး April 19ရက်နေ့မှ22ရက်နေ့အထိအခြေခံတမချန်းစာတင်နန်း BBS ကို Franciscan De La Chimia ရဲ့မြစ်တာမော်လူငယ်ဖွံ့ဖြိုးရေးပရဟိတကျမ်းဟာမှရှိတဲ့ကုမီစုမှာကလေးငယ်များတို့အတွက်ရောက်ခါကြီးရောမော်ရီမျိုးနိုင်ဝေးမြပို့ချပေးခဲ့ကြပါတယ်ဆိုတော့ကိုကြီးစီတဲ့အရာပြရှိရပါတယ်ကျမစစ်စတဲလူစီယာတန်အောင်ပါရှင်
Chichimita, pialo, ringo, pili, naipa, hee.
ရှင် Radio Veritas Asia အာရှသမားတရားတောင်းလွှင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စီတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတည်ငောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။Thank you.